အဖေနဲ့သားကြားမှာစကားတွေမများပါဘူးမနေ့တိုင်းသားအိမ်ကမထားခင်အဖေကအလိုသွားလေးရှိတယ်သားကိုချစ်တယ်ဆိုတဲ့စကားကိုတော့တခါမှမကြားဘူးသားကလည်းအဖေကိုချစ်တယ်ဆိုတာမပြောဖြစ်ခဲ့ဘူးမချစ်လို့မဟုတ်ပါဘူးဘယ်လိုစပြောရမှန်းမသိလို့ပါမိုးရွာတဲ့နေ့ဒီဆိုရင်အဖေကဘာမှမပြောဘဲထီးကိုတကားနားမှာထားပေးတတ်တယ်သားနေမကောင်းရင်လည်းမမေးဘူးဆေးကိုတော့တိတ်တိတ်ဝယ်လာတတ်တယ်အဖေရဲ့ချစ်ချင်းကစကားနဲ့မဟုတ်ဘူးလုပ်ရက်နဲ့ပဲပြထားတာပါသားကလည်းအဖေကိုကြည့်ပြီးစကားပြောချင်တဲ့အချင်းတွေအများကြီးရှိခဲ့တယ်ဒါပေမဲ့အဖေပင်မနေလားဆိုတဲ့စကားတောင်ပါဇက်ထဲကထွက်မလာခဲ့ဘူးဒီလိုနဲ့နှစ်ယောက်လုံးတယောက်ကိုတယောက်မမေးပြခဲ့ကြဘူးဒီနေ့ကျတော့အဖေရဲ့စပင်းတွေဖြူလာတာကိုသားသတိထားမိလာတယ်လက်တွေကလည်းအရင်လိုတမ်းမနေတော့ဘူးအဲ့ဒီအချိန်မှာအဖေကစကားမပြောဘဲသားအတွက်ဘဝတစ်လျှောက်ဘလောက်လောကတန်ခံလာရလဲဆိုတာသားနားလဲလာတယ်ဒါပေမဲ့နားလဲသွားတဲ့အချိန်မှာပြောဖို့အချိန်ကနဲသွားပြီးသားဖြစ်နေပြီအဖေကလည်းမပြောခဲ့ဘူးသားကလည်းမပြောပြခဲ့ဘူးချစ်တာကိုမပြောနိုင်တဲ့သားအဖနဲ့ယောက်မချစ်လို့မဟုတ်ပါဘူးတိတ်တိတ်ပဲချစ်နေခဲ့ကြတာပါ